ရွာသားကျော်အော်ဒါကြီးကလည်းရွာသားကျော်ရွာဒီစားပြီးကြော်တာပါခင်ဗျာအကလေးရတယ်ဗျာမလေးတော်ဝင်တဲ့တို့ကအမလေးနော်ဟိုတန်လေးကြားရတယ်လေတက်တော်ထဲမှာပေါင်နေရလေထုတဲ့တန်လေးဘလို့တန်လေးလားအဲ့တန်လေးကိုသဘောကျတယ်ရှီရိုးတွေရောနောက်ထိုးတွေရောဗျရွာမင်းသားလေးအောင်တော်ဝင်တဲ့အောင်ဆုံးမဆိုပါလားရွာသားကြော်ဖော်ဝေးနေတူအောင်လို့ကြတယ်တော့ခုအဲ့လိုလေးကားလေးခုနအဲ့လိုလေးကားလေးကားမှာမိုင်းခဲ့လောပါခုနအဲ့လိုလေးလောဒီလုံးထဲမှာလေခုနပေါ်တော့ပဲအလေးပါလေးနှစ်ကွက်လားအဲ့ဒါပြောင်းပါလေဘုံကဂျိုးစားလိုက်လားအယုတ်ကတော့လူလိုလူကတော့အယုတ်လိုခြေရိုးတွေရောကြီးမင်းသားရဲ့မျက်နှာဘေးကိုကြည့်တိုင်းဆံမပေါ်မြမဂီတဒုက္ခမခေါင်းကားခြေလဲဤလေးချက်မပြတ်စေရဒုက္ခမတဲ့ဗျဘယ်အစိုးနေအရေးနေဘယ်ကမှာအတီးနေဘယ်ကမှာအကပါသေးဘယ်ပြန်ညာပြန်ဆိုလိုလာပြီဆိုလိုလာပြီတီးခတ်ပေးနေတာလေးကတော့ဖော်လေးဖြစ်ပါတယ်လို့ခါးတွေတောင်ပါလိုက်သေးတယ်ဗျာနှစ်ပတ်သုံးပတ်ကိုပတ်လိုက်သေးတယ်ဂျွန်းနေပါပြစ်တယ်ဒီနေ့ကြီးကလမ်းမှာနော်စုံနေကြတယ်ပေါ့တော်ဝင်တဲ့ညီလေးအောင်စိုးမိုးရဲ့ညီလေးဖော်ဝေးရဲ့ညီလေးတော်တင်ဖြိုးရဲ့ဂီတမူရထအောင်ရဲ့ကျွန်တော်ရဲ့ပေါ့နော်သူတို့ကလည်းသူတို့တချင်းတီကိုလည်းကိုတချင်းဖန်တီးကြတာပေါ့ပေါ်လာတဲ့ဆုံးလာပြီဆိုရင်တော့ပြောစရာကောင်းတဲ့ပေါ်လာတွေမင်းလိုပဲမင်းလိုပဲပါလေမင်းလက်ကောင်တော့မင်းလိုပဲအချင်းရေးတာပါအောင်မြင်အောင်တဲ့ဒီကောင်း